ပညာဝင်ခြင်လာမဲ့တနင်္ဂနွေနေ့မှာမုံရွာစီးပွားရေးတက္ကသိုလ်မှာစကဝိုင်းဆွေးနွေးပွဲရှိပါတယ်ခေါင်းစဉ်ကကမ်ပတ်လာရတဲ့ပညာအတိုင်းဝင်းကျောင်းကိုကျွန်တော်တက္ကသိုလ်ကျောင်းသားဘဝကလေးကတရားလေ့လာပြခဲ့ပါတယ်နောက်ပိုင်းကျောင်းပြီးတော့လေတက္ကသိုလ်ကျောင်းတွေကဦးစီးကျင်ပါတဲ့ဟောပြောပွဲလေးတွေမှာအကယ်ဒမီဝင်ခြင်းဘယ်လိုဘယ်ကဲ့သို့ဆိုတာတွေပြောပြခဲ့ပါတယ်အခုလဲနိုင်ငံရေးစာသင်ပါတယ်စာရေးတဲ့အလုပ်ကိုလုပ်တယ်နိုင်ငံရေးတို့စာပေတို့ဆိုပြီးခေါင်းစဉ်တက်လို့ရပေမဲ့ကျွန်တော်တကယ်လုပ်တာပညာအတွက်သာဖြစ်တယ်လို့ခံယူပါတယ်နိုင်ငံရေးလုပ်ကိုလုပ်တယ်ဒါပေမဲ့ပညာနဲ့ဆက်နွယ်တဲ့နိုင်ငံရေးအကြောင်းသင်ကြားခြင်းကိုလုပ်ပါတယ်အစာရေးတယ်စာပေဟာပညာကိုဖြန့်ဖို့အကောင်းဆုံးလက်နက်ကရိယာလို့မြင်လို့ပါပညာကိုဖြန့်ဖို့အသိကိုဖြန့်ဖို့အမြင်စုထောင့်ကိုဖြန့်ချီဖို့စာရေးပါတယ်အခုလည်းပဲကိုယ့်ရဲ့တိုင်းဝိုင်းတဲကမုံရွာစီးပွားရေးတက္ကသိုလ်ကျောင်းသားကျောင်းသူတွေကိုစကဝိုင်းဆွေးနွေးပွဲလာဖို့လက်တို့ရင်လောလောဆယ်တွေးမိတဲ့ပညာဝန်းကျင်အကြောင်းလေးရေးသားတင်ပြလိုက်ရပါတယ်တက္ကသိုလ်ဆိုတဲ့သဘောကိုပညာရှင်အသီးသီးစာရေးဆရာအသီးသီးတသနာဆရာတို့ခမများများဖွင့်ဆိုခဲ့ပြီးပါပြီဒီနေရာမှာတက္ကသိုလ်ရဲ့ပရဝန်ဆိုတာနိုင်ငံတကာမှာဘယ်လိုဘယ်ကဲ့သို့ဆိုတာလေးပြောချင်ပါတယ်တက္ကသိုလ်ဆိုတာဘာသာရပ်တစ်ခုတည်းကိုဖွင့်ပြောဖို့ဆိုတာထက်ဘာသာရပ်အစုံစုံပွားထားနေမှာကောင်းတယ်အဲ့ဒီလိုဘာသာရဲ့အစုံစုံသင်ကြားနိုင်ပေမဲ့ဘာတစ်ခုမှစနစ်တကျမဖြစ်ရင်လည်းမဟုတ်သေးပါဘူးချစ်ချစ်မြစ်မြစ်သင်ကြားပေးနိုင်တဲ့ဘာသာရပ်တွေကဗဟုသဘောဖြစ်မှကောင်းပါမယ်ပညာရပ်တွေကစုံလေလေဖလှယ်လို့ကောင်းလေလေပါပုံမူနှီးနွယ်လို့ကောင်းလေလေဖြစ်ပါတယ်ဘာသာရပ်တွေပညာရပ်တွေဟာသူ့ချီတက်တက်ကြောက်ချနေလို့မကောင်းပါဘူးတတ်နိုင်သမျှဝင်နှောနိုင်မှကောင်းပါတယ်ဒီနောက်ပိုင်းဆိုရင်တော့ဘာသာရပ်တွေကိုဆက်ဆက်ပြီးလေ့လာတဲ့ပညာရပ်တွေပို့ပြီးတော့ဖွံ့ဖြိုးလာပါတယ်။ဥပမာပထဝီနိုင်ငံရေးပထဝီနဲ့နိုင်ငံရေးကိုပေါင်းထားတာပါ။နိုင်ငံရေးဘောဂဗေဒနိုင်ငံရေးနဲ့စီဝါရေးကိုတွဲပြီးကြည့်တာပါ။ဇီဝဓာတုသက်ရှိဗေဒကိုတသဘောတွေနဲ့ပေါင်းဆက်လေ့လာတာပါ။ဆက်ဆက်လေ့လာတဲ့သဘောမျိုးပါ။ဒီနောက်ပိုင်းမှာသိပ္ပံဝိဇ္ဇာဆိုပြီးကွယ်စင်စားတာနေပါလာပါတယ်ပေါင်းလို့ရတဲ့အပိုင်းတွေပေါင်းလာတယ်လူမှုသိပ္ပံနဲ့သဘာဝသိပ္ပံကိုပေါင်းပြီးထုတ်တဲ့ theory တွေတောင်ပေါ်လာပြီမဟုတ်လားဥပမာ game theory game theory ဆိုတာသင်္ချာသဘောကလာတာပါဒါကိုနိုင်ငံရေးရဲ့စစ်ဆက်ညှိနှိုင်းရေးပရိပက္ခဖြည့်ရှင်ရေးတွေမှာသုံးကြပါတယ်ဒါဟာသင်္ချာ theory တွေကလူမှုသိပ္ပံနဲ့တဲ့ကူလူလာတဲ့သဘောပါပဲနောက်တစ်ခုကအကြီးသွေးပြည့်ပြည့်လေ့လာနိုင်ရပါတက္ကသိုလ်တစ်ခုဟာကျောင်းသားတွေရဲ့လေ့လာမှုအတွက်အခြေခံရေခံမြေခံတွေဘလောက်ထားပေးထားနိုင်တယ်လဲဆိုတာကြည့်ရပါမယ်ဒီလိုပါပဲသင်ကြားရေးနီးနာတွေကိုကြည့်ရတယ်ဆရာဆရာမတွေကိုဘလို့ရွေးတယ်လဲဘလို့ခန့်တယ်လဲသူတို့အတွက်တရားအပန့်ဖို့အစီအစဉ်တွေကဘာတွေရှိတယ်လဲလေ့လာရပါတယ်ဆရာဆရာမတွေရဲ့အကြီးသွေးတွေကိုဘလို့တိုင်းတာသတ်မှတ်ပြီးနေရာချတယ်လဲဆိုတာထပ်စဉ်းစားကြည့်ရပါမယ်ရုပ်ပိုင်းဆိုင်ရာသင်ကြားမှုနည်းစနစ်ပိုင်းဆိုင်ရာမူဝါဒပိုင်းဆိုင်ရာနဲ့အကဲဖြတ်မှုစနစ်တွေကိုလည်းကြည့်ရပါမယ်နေချင်းစပွဲတက္ကသိုလ်တက္ကသိုလ်ကျောင်းသားတွေကိုစစ်တမ်းကောက်ကြည့်တင်ပါတယ်သူတို့တက်နေတဲ့တက္ကသိုလ်ကဘလောက်နေချင်းစပွဲကောင်းတယ်လဲနောက်ပြီးတက္ကသိုလ်ရင်ွေကိုခိုလုံနေတဲ့ကျောင်းဝိတ်ကျောင်းသားကျောင်းသားတွေရဲ့ခံစားချက်ကိုစမ်းစစ်တင်ပါတယ်တက္ကသိုလ်ကဘလောက်နှစ်လိုပဲရှိသလဲအဆောက်အုံတွေလူတွေပတ်ဝန်းကျင်နေရာထိုင်ခင်းစာသင်ခန်းစာကြည့်တတ်ဘန်းကျန်လမ်းလေးတွေကအဆုံးပေါ့နော်ဘလို့ဘဲကဲ့သို့ဆိုတာမျိုးပေါ့တက္ကသိုလ်ကဘလောက်အယောင်သွေးစုံပါသလဲလူတွေရဲ့လာယာဒေတာတွေသူတို့ရဲ့တွေးခေါ်တဲ့ယူဆခံယူချက်တွေဓာတ်တွေဟာဘလောက်ပရိသာစုံတယ်လဲဆိုတာစူးစမ်းကြည့်တင်ပါတယ်ကျောင်းသားနဲ့ဆရာတွေကြားမှာမတူတဲ့ idea တွေကိုဘလို့ရှင်းသင်မွေးဖွားစေတယ်လဲဆိုတာသိအရေးကြီးပါတယ်ဘလို့လဲကျောင်းသားတွေကိုမေးခွန်းထုတ်တာကိုအမြဲကြိုးစို့လက်ခံနေတဲ့ဆရာဆရာမတွေဘယ်နှယောက်ရှိပါသလဲ
အကတူဟာလာခြင်းစရာလားသူဒီမဟုတ်ပြေးထွက်တွန်းထုတ်ခြင်းစရာလားနေခြင်းစပွဲပရဝုံတစ်ခုရှိတာကောင်းပါတယ်ဒါကိုဒီအရာတစ်ခုတည်းနဲ့တော့ဖန်တီးလို့မရပါဘူးကဘာကြီးကိုခြေဆန့်ခြင်းသူတွေအတွက်အင်တာနက်ကိုကာယကြန့်ခိုင်တမ်းမာခြင်းသူတွေအတွက်ကစားကွင်းအသိဉာဏ်ဖြည့်တင်းဖို့စာကြည့်တတ်အိုင်ဒီယာတွေဖလှယ်ဖို့ဟောပြောပွဲခမ်းမမေကွန်းတွေထုတ်ဖို့စာသင်ခန်းလက်တွေ့လှုပ်ဖို့စမ်းသက်ခံနှလုံးသားဗေဒတွေကုလူဖို့ပန်းကြံလေးတွေရေကန်လေးတွေပေါ့တခုမေးပြရပါစေဦးတက္ကသိုလ်ဌာနတွေထဲမှာရုံးဝန်တန်းတွေရဲ့မျက်နှာထားဘလို့လဲဘယ်ကဲ့သို့လဲမပြုံးတတ်ရင်ဈေးမရောက်နဲ့ဆိုတဲ့စကားရှိပါတယ်မပြုံးတတ်ရင်တက္ကသိုလ်မှာဝန်တန်းမခန့်နဲ့လို့တောင်းပြောကြပါတယ်ပညာဝင်းကျင်ဆိုတာမူဝါဒဤစနစ်ငွေကြေးအဆောက်အုံလူဝင်းကျင်စသဖြင့်အလုံးအစုံစုံသက်ဆိုင်လို့နေပါကြောင်းတင်ပြလိုက်ရပါတယ်ခမညာ